Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Mission Channel နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့စက်တင်ဘာလ22ရက်နေ့နေ့လည်ခင်သတင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะโอเคပထမဆုံးတစ်ပုတ်အနေနဲ့ပေါ့เนาะမုံရမြို့ Main Town စိတ်ကမ်းမှာစစ်တင်မောများနေ့ပစ္စည်းတင်တင်မော22စီးစုံစင်းလာပြီးမြစ်ကြောင်းတစ်လျှောက်နေထိုင်သောပြည်သူများသတိပြုကြရန်တော်လိုင်းကြီးတစ်ဖွဲ့တွေကသတိပေးထားဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ရေဘလူးအဖွဲ့ဝင်များကိုပြည်သူများအောင်သွေးဘန်းများနဲ့နှွေးထွေးစွာချိုးဆိုနေကြတဲ့ဓာတ်ပုံဖိုင်လေးဖြစ်ပါရနော်။ကဲဝတ်သားစရာကောင်းပါရနော်။ဒီလိုမျိုးချိုးဆိုနေတဲ့ပုံတွေပေါ့နော်။ဗီဒီယိုဖိုင်นี่ကျွန်တော်အများကြီးကြည့်ရှင်ပါသေးရနော်။နောက်ထပ်သတင်းတစ်ပုဒ်ကတော့မန်လေးမြို့အနီးတိုက်ပွဲဖြစ်နေပြီးလေကြောင်းလက်နက်ကြီးများနဲ့ပစ်ခတ်နေဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့တော့မန်လေးမှာတော်တော်လေးကိုဒီချင်းဒီတိုက်ပွဲတွေဖြစ်နေတဲ့အချိန်တွေဖြစ်ပါတယ်เนาะအဲ့ဒီကြောင့်ပြောထားတဲ့ခစ်တက်ကဗီဒီယိုလေးကိုကျွန်တော်အရင်ကြည့်လိုက်အောင်เนาะမန္တလေးမြို့နယ်အနီးစပ်ဆုံးနေရာမှာဒီကနေ့မနက်ပိုင်းကစပြီးတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်မန္တလေးမြို့ပေါ်ကနေပါပစ်ကူပေးနေတဲ့အချမ်းပတ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးတစ်ခတ်တန်းတွေဟာစုမြန်နေပြီးတိုက်လီရင်တွေလည်းတောက်လျှောက်အတက်အဆင်းလုံနေကြတယ်လို့မန္တလေးဒေသခံပြည်သူတွေနဲ့စစ်ရေးသတင်းရင်းမြစ်တချို့ကရန်ကုန်ခစ်တက်ကိုပြောပါတယ်ဒီကနေ့စက်တင်ဘာလ22ရက်နေ့မနက်6နာရီဝန်းကျင်လောက်ကစပြီးမန္တလေးမြို့နယ်အနီးစပ်ဆုံး30ပေးဘတ်တွေမှာတိုက်ပွဲတွေစတင်ဖြစ်ပွားနေပြီ PDF စစ်ကြောင်းတွေအလုံးရင်းနဲ့တက်လာတဲ့ဆိုတဲ့သတင်းတွေကြောင့်စစ်တပ်ကမန္တလေးမြို့ပေါ်ကနေလက်နက်ကြီးပစ်ကူပြီးပေးနေတဲ့အပြင်တိုက်လေရင်တွေနဲ့ပါဘုံကျဲတိုက်ခိုက်နေတယ်ဆိုပါတယ်အခုမနက်ပိုင်းတစ်လျှောက်လုံးမန္တလေးဘက်အချမ်းကစစ်တပ်အခြေပြုထားတဲ့ရွာတွေဘက်ကနေလက်နက်ကြီးတွေနဲ့30ပေးကြေးရွာဘက်ကတောက်လျှောက်ပစ်နေတာအလုံး60ကျော်လောက်ကိုရှိနေပြီမန္တလေးမြို့ပေါ်ကနေလက်နက်ကြီးပစ်ကူတွေပေးနေသလိုတိုက်လေရင်တွေလည်းတောက်လျှောက်အတက်ဆင်းတွေလုပ်နေတဲ့အပြင်30ပေးဆိုတာမန္တလေးနဲ့အနည်းဆုံးဖြစ်နေပြီလို့လဲမန္တလေးအခြေစိုက်စည်ရေးသတင်းရင်းမြစ်ကပြောထားပါတယ်။အဲဒီလိုဒီကနေ့မနက်ပိုင်းမန္တလေးမြို့ပေါ်ကနေလက်နက်ကြီးပစ်ခတ်တန်းတွေကိုမန္တလေးမြို့နေပြည်သူတွေအကုန်လုံးနှီးပါးကြားနေရပြီ။တိုက်လေရင်တန်းတွေလည်းတောက်လျှောက်ကြားနေရတဲ့အတွက်မြို့ကန်တွေကတော့ဒီကနေ့မနက်ပိုင်းကစပြီးသတိနဲ့စောင့်ကြည့်နေကြတယ်လို့သိရပါတယ်ခင်ဗျ။ Okay ဒါကတော့နော်မန္တလေးမှာတိုက်ပွဲတွေစဖြစ်နေတဲ့အနေအထားလေးဖြစ်ပါတယ်နော်။အဲဒီတော့ဘလောက်တိုက်နာတွေဖြစ်မလဲဆိုကျွန်တော်စောင့်ကြည့်အောင်ဖြစ်ပါတယ်။ဟုတ်ပြီကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်ကတော့ဗောနော်ဒီစိတ်တီးနဲ့ဥစိတ်တီးနဲ့ဥပေါ့စီလမ်းခွဲသွားတဲ့ကိစ္စနဲ့ပတ်သက်ပြီးပြောထားရတဲ့ဒီဒရိုက်တာပင်ငေးတီဟာရဲ့ဗီဒီယိုဖိုင်လေးကျွန်တော်တစ်ချက်ကြည့်ကြည့်အောင်နော်ဒီထဲမှာသူသုံးသက်ထားတဲ့ဟာလေးပေါ့အစီအစဉ်အခု2023ကနေခု2024ဆိုရင်ဒါအဘအစီအစဉ်တက်လာတာတစ်နှစ်နီးပါးလောက်ပဲရှိတယ်ဆိုတော့ဒီအဘအစီအစဉ်ထွက်လာမှတာကိုပေါ့စီရေလို့ပြည်သက်အနေနဲ့သိလာတာပေါ့နော်ဒါရှင်းရှင်းပြောမယ်ဆိုရင်တော့ဒါကျွန်တော်စကားလေးနဲ့ပြောမယ်ဆိုရင်စက်ပြာကောင်းလို့ခေါင်းပေါင်းဖြူတယ်လို့ပဲကျွန်တော်ပြောချင်ပါတယ်။ဘာဖြစ်လို့ဆိုတော့ဒါကကိုစိန်သီးရဲ့ဟိုဆွဲခေါ်မှုကြောင့်ပံ့ပိုးပေးမှုကြောင့်ပေါ့။ကျွန်တော်ကအစသားရအကုန်သိနေတာ။ဒါကကျွန်တော်ပြောချင်ပါကိုပေါ့စီဒီအခြေချင်းမရှိဘူးကျွန်တော်ပြောပါဘူး။အဘအစီအစဉ်ကြည့်မယ်ဆိုရင်ကိုပေါ့စီရဲ့အားတွေကိုပေါ့စီရဲ့ပံ့ပိုးပေးမှုတွေအများကြီးပါပါတယ်။ကိုစိန်သီးတယောက်တည်းကောင်းတယ်လို့ကျွန်တော်မဆိုလို့။ဒါပေမဲ့ကျွန်တော်သိလျက်ရတဲ့အခင်းချင်းတစ်ခုမှာကိုစိန်သီးရဲ့ကျေးဇူးတွေအများကြီးရှိပါတယ်အဲ့ဒီအပေါ်မှာကာယကံရှင်ကိုယ်တိုင်ခင်ဗျားလည်းရှင်းရှင်းပြောရတော့ဘုရားမှာတစ္ဆာဆိုပြီးပြောလို့ရရင်ပြောပါကိုစိန်သီးရဲ့ယေရှုကိုကမ်းခဲ့လားမကမ်းခဲ့လားဆိုတဲ့ဟာကိုကျွန်တော်သိတဲ့အတွက်ကြောင့်မလို့မမားတင်တာမမားရအောင်ဆိုပြီးကျွန်တော်ကရှင်းရှင်းပြောရတော့တွဲဝိုက်တော့နီးနဲ့ဒီလမ်းကိုခင်းပြီးခဲ့တော့လမ်းဖောက်ပေးတဲ့လူရဲ့ယေရှုတရားကိုတော့သိရမယ်ဆိုတဲ့ဟာလေးပဲကျွန်တော်ပြောတဲ့အပေါ်မှာခင်ဗျားဒီတနည်းအားဖြင့်ပေါ့စီဒီကျွန်တော်အပေါ်မှာမဟုတ်မမှန်သောသတင်းများနဲ့လှုပ်ကြံပြီးပြောတဲ့အခါမှာကျွန်တော်ဒီနေ့ vlog ကိုဗာကြောက်ထုတ်ဖို့ပြောရလဲဆိုခါကြတော့သူ့ရဲ့အကြောင်းကိုတနည်းအားဖြင့်သုံးသပ်မိတဲ့လောက်ကိုပိတ်သက်လဲနားလဲအောင်ကျွန်တော်ဒါကိုပြောပြတာပါအဲအဲ့လိုလုံရင်းနဲ့ဒီကျွန်တော်တို့ဒီသူများတွေရုပ်ရှင်ဒီတော်လန်ရေးဖြစ်တဲ့ကာလမှာရုပ်ရှင်မရိုက်ရဲတဲ့အချိန်မှာဒါသူကတော့လှုပ်လို့ရရပဲကားရိုက်တယ်အဲအဲ့မှာသူကားရိုက်တုန်းကသူသူ့ပတ်စံထုတ်ပေးတဲ့လူကဒီကျွန်တော်ကြက်ဖို့ဒီဟော sorry မှားပါရဲ့နော်စော်ကားလိုလိုဖြစ်သွားတယ်ဗောနော်ဒါပေမဲ့တမင်ပြောတာပါဒီကြက်ခိုင်ရင်းနဲ့ကိုမျိုးကြီးအဲအဲ့ဒီကဒီကျွန်တော်တို့ဒုဝင်ကြီးဗောနော်ဒုဝင်ကြီးဒီကျွန်တော်တို့ဥပိုက်ထွေးရဲ့ပေးတဲ့ပတ်စံနဲ့အာချောင်းသားမှာသူကလှုပ်လှုပ်ရွရွပဲဒါတွေရိုက်နေဒီအဘအစီစဉ်အောင်မြင်မှုရှိလာတဲ့အချိန်မှာကဲခုနကဥပေါ့စီရဲ့ဗီဒီယိုကတော့နော်ပထမဆုံးကတော့ပြင်းကြီးတီဟာတစ်ခေါက်တော့သူပြောထားပြီဗောနော်ဥပေါ့စီကိုအဲ့တော့ဥပေါ့စီဘက်ကလည်းမချင်းနဲ့လို့ပြန်ပြောတဲ့အပိုင်းလေးကြီးပေါ့နော်သူတို့တယောက်တယောက်သူနောက်ចောင်းလေးတွေပြန်ဖော်တဲ့အခြေအနေလေးဖြစ်ပါတယ်နော်အဲ့တော့ဒီပုံမှာ तू ဘလောက်ဘလို့ထပ်ပြောလို့ဆိုတော့တစ်ချက်ကြည့်ကြအောင်ရရှိလာတဲ့ဒီငွေကြီးအမြတ်စွန်းတွေကိုကိုစိန်သီးတီတော်လန်ရေးအတွက်လူတန်းကျင်ပါတယ်
အဲ့ဒါကိုဘာလို့ကြည့်ချင်းအဖြစ်သိနိုင်လဲဆိုတဲ့အချိန်မှာကိုစင်ဒီဒီရပိုင်းတည်းမှာ Facebook မှာလွှင့်ထားတဲ့ live လေးမှာသူ့ရဲ့အစီအစဉ် channel ကိုတော်လန်ရေးပြီးဆုံးတဲ့အထိသူလှူဒန်းပါမယ်လို့သူတည်ရဝင်ပြောကြသွားတယ်ပေါ့နော်အဲ့လှူဒန်းမှုမတိုင်ခင်မှာဖြစ်တဲ့ပြဿနာလေးတစ်ခုရှိတယ်ဒါကဘာလဲဆိုတာတော့ကျွန်တော်အတိအကျမပြောပေမဲ့ဘယ်လိုဟာမျိုးရှိတယ်ဆိုအဲ့ရဲ့ Facebook ရဲ့ comment လေးတစ်ခုပါပေါ့နော်အကုန်လုံးကတော်တော်များများကိုပေါ့စီနဲ့ပတ်သက်ပြီးတော့ရေးတဲ့အချိန်မှာကိုစင်သည်ရေးသွားတဲ့ comment လေးတစ်ခုကိုမြင်ဘူးတဲ့လူလဲတတိထားမိကြပါလိမ့်မယ်အခုတော့ကျွန်တော်ပြန်ရှာလာတော့မတွေ့တော့ဘူးပေါ့နော်ပေါ့စီမရှိတော့လွတ်လွတ်လပ်လပ်ပူပြီးလှူဒန်းလို့ရသွားတာပေါ့တဲ့ဆိုအဲ့ comment လေးတစ်ခုကျွန်တော်တွေ့လိုက်တယ်တွေ့လိုက်တဲ့အချိန်မှာသူတို့နဲ့ပတ်သက်ဆက်နွယ်သောတိုင်းမှာရှိတဲ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်လှမ်းပြီးတော့သတင်းတောက်ကြည့်လိုက်တဲ့အခါမှာဘာသတင်းလဲဆိုတော့ဒါကကျွန်တော်ဆွဆွဲတာမဟုတ်ဘူးမှန်ချင်းမှားချင်းဒီကာယကံရှင်တွေကိုယ်တိုင်ပဲသိမှာဖြစ်တဲ့ကြောင့်ကျွန်တော်ပြန်ကြားတဲ့သတင်းကိုပဲကျွန်တော် sharing လုပ်ပေးတာပါအဲ့တော့ဘာလဲဆိုတော့ကိုပေါ့စီဒီတော်လန်ရေးကိုလှူဖို့အတွက်ကိုသဘောမတူပါဘူးတဲ့ဒါကကျွန်တော်သူဒီနေရောညပေါ့ဇန်ညုံကြီးရေးထားတယ်သူဒီပင်မခံထားတယ်လှူတာတော့လှူဒါပေမဲ့သူ့အတွက်ရပိုင်ခွင့်အနေနဲ့ကိုဂျိုးအတွက်တော့သူသုံးပြရစီဆိုပြီးကိုစင်သီးစီမှာခွင့်တောင်းပါတယ်ကိုစင်သီးကဒါဒီငါတို့လုပ်တဲ့ကိုဂျိုးမဟုတ်ဘူးတော်လန်ရေးအတွက်ပဲဖြစ်ရမယ်ဆိုတဲ့ဟာမျိုးမှာသူနဲ့ဦးလေးနဲ့စကားများပြီးတော့ရှင်းရှင်းပြန်တော့ဒဇင်ထောင်ပြီးတော့ငါလန်းငါရှောက်တော့မယ်ဆိုတဲ့လမ်းခွဲထွက်တဲ့ကိစ္စမျိုးပါဆိုပြီးကျွန်တော်ထိုင်းရနေမိတ်ဆွေတယောက်စီကပြန်ပြီးကျွန်တော်ကြားပါတယ်ဟုတ်ဒါပေမဲ့ကျွန်တော်ရှေ့ vlog မှာပုံမှန်လေးနဲ့ပြောကျွန်တော်ဒီအကြောင်းအရာကိုချမပြခဲ့ဘူးဘာကြောင့်ချမပြခဲ့လဲဆိုတာကျွန်တော်တဖက်သားရဲ့ဂုံတိတ်ခါပေါ့နော်လက်ရှိသူ့ကိုပြည်သူကချစ်နေတယ်ပြည်သူကအားပေးနေတယ်လူတယောက်ဖြစ်နေတဲ့အတွက်ကြောင့်မလို့ဒါဒါဒီသူ့ကိစ္စလောလောဆယ်ကသူတစ်ဖက်ကလှုပ်ရှားလှုပ်ပါတယ်တမင်းရဖြစ်ကျွန်တော်တို့ရဲ့ဒီတော်လန်ရေးဆိုတဲ့ကိစ္စတစ်ခုမှာအာရော့သွားမှာဆိုလို့ရှင်းရှင်းပြောတစ်ဖက်ကလူတွေလည်းဝမ်းသာကြမှာဆိုလို့ဒီအစီအစဉ်ကအပအစီအစဉ်အရန်ကိုအောင်မြင်လာအရန်အောင်မြင်တဲ့အချိန်မှာတစ်ဖက်မှာလည်းမလိုတဲ့အဖွဲ့အစည်းတွေရှိနေတယ်ဒီအစီအစဉ်အောင်မြင်တဲ့လူတယောက်ကကွဲကွာသွားပြီဆိုတဲ့အချိန်မှာရှင်းရှင်းပြောတော့တစ်ဖက်ကလူကဝမ်းသာမှာဒါဒီတမစင်ရဲ့ဖြစ်လေဖြစ်တာရှိမှာအကြောင်းပဲအဲ့တကြောင်ကျွန်တော်တို့ကရှင်းရှင်းပြောရင်တော့တော်လည်းကြီးမှလည်းအားရော့သွားမယ်တဖက်ကလူတွေလည်းဝမ်းမသာစီခြင်းဆိုကိုလူကိုနဲ့ရှင်းရှင်းပြောတော့ဖုံးဖုံးဖိဖိလေးနေပြီးမလို့ပဲဒါပေမဲ့ဒီနေ့ဒီရက်ဒီချိန်မှာဒီအကြောင်းကကျွန်တော်ဖွင့်မပြောရင်ဒီလူသည်ဘယ်လိုပုံကူမျိုးဘယ်လိုဟာမျိုးလဲဆိုတော့ကျွန်တော်တို့အစိတ်ပင်ရေလောင်းပုံစံမျိုးဖြစ်မှာစိုးလို့ကျွန်တော်ဒီအစီအစဉ်ကိုတစ်ခုချင်းစီကျွန်တော်ချပြတာပါလက်ခံခြင်းလက်မခံခြင်းယုံကြည်မယုံကြည်ဒီပြိတ္တအပိုင်းမှာနော်ဟုတ်ပြီတတိယပြကျွန်တော်တစ်ခုချင်းတစ်ခုချင်းကျွန်တော်ခြာပြပြမယ်နော်ဟုတ်ပြီခွဲထွက်လာပြီးတဲ့နောက်ပိုင်းမှာခွဲလာပြီးနောက်ပိုင်းပေါ့နော်ကျွန်တော်အခုသတင်းမှန်ပြန်ကြားရေးဆိုတဲ့အစီအစဉ်ပေါ့အဲ့အစီအစဉ်မတိုင်ခင်ကိုကိုဘော့စီရဲ့ channel မှာတင်ထားတဲ့ video ကြည့်ကြည့်ပါနည်းနည်းပဲရှိပါတယ်သူတစ်ခုတခြားအကြောင်းကတစ်ခုတင်နေတယ် viewer ကနည်းနည်းပဲတက်တယ်အဲ့ trend ကိုသူအဆင်မပြေဘူးနောက် trend တစ်ခုထပ်ပြောင်းတယ်ထပ်ပြောင်းကြည့်တယ်သူမြေဆန်းခရင်ပြိုးသူစမ်းကြည့်နေတာပေါ့ဟုတ်တော့သူလည်းသူဖောက်အောင်ပါဘူးပိတက်ကဘာကိုကြိုက်မလဲဆိုသူပြောကြည့်တယ်အဲ view ကတိတ်မတက်လာဘူးငါကသူအကလေးနဲ့ပြောကြည့်တယ် view ကတိတ်မတက်လာဘူးအဲအဲ့မှာမှကံကောင်းခြင်းတော့တည်င်းမှန်ပြန်ကြားရေးဆိုတဲ့အစီအစဉ်လေးနဲ့အမှန်တော့ရှင်းရှင်းပြောရင်တော့ဒါကကျွန်တော်တို့လူရှင်တော်တွေမှာဟိုးအရင်စင်ပေါ်မှာပြက်နေကြတော့အငိမ့်ပြက်လုံးတွင်ပဲဒီကိုစိန်ဒီနဲ့ကိုပေါ့စီနဲ့တွဲပြီးဟိုတင်ဆက်ခဲ့တဲ့အဘအစီအစဉ်ရဲ့သူကရှင်းပြောရင်တော့အဲ့ရဂျေလေးတစ်ခုကိုယူပြီးတစ်ဖက်သူ့ရဲ့ channel တော့သူကိုကျိုးတော့ရှင်းပြောရင်သူကလှုပ်လိုက်တာပါအဘအစီအစဉ်မှာကကြတော့ရှင်းပြတော့ information အမှန်ကိုပိတ်သက်ကိုချပြရတယ်အဲ့ပေါ်မှာမှာပိတ်သက်နားလေလောင် mindset စိမ်းလောင်ဟာတာငေါ်ပြီးသွားတာဒီဟာကြတော့ကျွန်တော်တို့ကပြောမယ်ဆိုရင်နိုင်ငံရေးနဲ့ပတ်သက်တဲ့နိုင်ငံရေးဟာတာမဟုတ်တော့တာပြဇက်စင်ပေါ်မှာရှိတဲ့ပြက်လုံးတွင်ဖြစ်လာတာဒါကကျွန်တော်ပေါ်တင်ပြောတာပါအဲ့တော့နောက်တစ်ခုကဟာတာဟာတာနောက်ကနေဟာတာစကလုံးနေရည်တန်းနေရည်တန်းနေဆိုတာကျွန်တော်တို့ရိုက်ခဲ့တဲ့ရုပ်ရှင်ကဲနော်သူ့ရဲ့ပြီးတော့လောက်ပါမယ်နော်အဲ့တော့ဥပောက်စီပေါ်မှာတော့သူတို့တော်တော်လေးပေါ့နော်ပြောနေတာတွေ့ရတယ်ပေါ့နော်အဲ့တော့ဥပောက်စီဘက်ကလည်းဘယ်လိုမျိုးဖြည့်ရှင်းချက်ထုတ်တာမျိုးမှတော့တခြားတော့မတွေ့ရသေးဘူးပေါ့နော်အာဒီသူဟာစားတယ်ပါပဲသူညက်ပြောတာတွေရှိတယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ပြည်သူတွေအားလုံးဖြစ်စီချင်တာကတော့အဘအစီအစဉ်ပြန်လေဖြစ်မြောက်ရုပ်ပဲဖြစ်စီချင်တာဖြစ်ပါတယ်နော်အဲ့တော့ဒီဒရိုက်တာပြင်ကြီးတီဟာပြောသလိုဆိုပေါ့နော်အဲ့လိုမျိုးပြောရင်သူတို့စီးလုံးမှုကပိုဖြစ်နိုင်လားမဖြစ်နိုင်ဘူးလားဆိုတာအားလုံးလည်းသိပြီးသားဖြစ်ပါတယ်အဲ့တော့ဒီလိုမျိုးတွေပုတ်ခတ်ပြောဆိုနေမယ့်အစားစီးလုံးစီချင်နေဆိုရင်စီးလုံးစီချင်တဲ့အရာပေါ်မှာပဲသွားမှလောက်ဆောင်တာအကောင်းဆုံးပဲလို့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့ဒါမှန်တယ်မှားတယ်လို့မပြောလို့ဘူးဒါပေမဲ့လည်းကျွန်တော်အဘအစီအစဉ်ပြန်လည်ဖြစ်စီချင်နေဆိုရင်တော့ဒီလိုမျိုးပြောနေတဲ့ဟာတွေကဒါကတော့ဘလို့လဲပို့ပြီးတော့ဝေးကွာစီတယ်ဆိုတော့ကျွန်တော်ပို့ပြီးတော့တုံ့သက်ချင်ပါတယ်နော်
ဲ့တော့ဒီကျွန်တော် channel တွေမှာရှိတဲ့ပရိသတ်တွေလည်းပေါ့နော်ဒီဥပေါ့စီနဲ့ဥစိန်တီရဲ့အစီအစဉ်ကိုဘယ်လိုမျိုးမြင်လဲပေါ့နော်ဒီ director PA တီကပြောတဲ့ပုံမှာဘယ်လိုမျိုးမြင်လဲဆိုတာကိုလည်း comment လေးတွေရေးပေးခဲ့ကြပါဦးနော်ကဲနောက်ထပ်ကျွန်တော်တို့ဒီမလေးရှားကကိုဘိုရဲ့ video လေးကိုချက်ကြည့်လာအောင်နော်တည်တယ်မကူညီဘူးလားအဲ့လိုမိကုံးထုတ်တာအဲ့မိကုံးကတော့တရားလွန်တယ်သူလားရှင်ပြီးဒုက္ခဆိုတွေဖြစ်အောင်ဆယ်တွေကိုဖောက်ပြီးတော့အစနေပြန်ကောင်းကြည့်အောင်နော်စစ်တပ်ကောင်တွေကရေပြီးဒုက္ခတွေတွေမကူညီဘူးလားအဲ့လိုမိကုံးထုတ်တာအဲ့မိကုံးကတော့တရားလွန်တယ်သူလားကဲနော်စစ်တပ်ကရေပြီးဒုက္ခတွေတွေမကူညီဘူးလားဆိုတော့မိကုံးထုတ်တာတော့မှတော်တော်တရားလွန်နေပါပြီတဲ့နော်ဘာဖြစ်လို့လဲဆိုတော့ဆက်ကြည့်လားရှိပြီးဒုက္ခဆိုတွေဖြစ်အောင်ဆယ်တွေကိုဖောက်ပြီးတော့တမင်ရေလွှမ်းအောင်လုပ်ခဲ့တဲ့ကောင်တွေစီကဘာတွေများမျောလင့်နေကြအောင်ပါလဲကောက်တယ်ဘာတွေမျောလင့်နေကြတာလဲဒီတော်လိုင်းတက်တဲ့မြို့သိမ်းတိုက်ပွဲတွေအရှိန်ရက်တန့်သွားအောင်ဆယ်တွေဖွင့်ချလိုက်တယ်ဆိုတော့ဆယ်မြောင်းကလူကြီးတွေအကုန်တိတယ်ဗျတောင်းမရှိတဲ့လူတွေပေါ့ပိုတိကြပါတယ်ပြည်သူတွေရေပြီးပြဿနာနဲ့ဒုက္ခရောက်နေတဲ့အချိန်မှာမြို့ရွာတွေကိုလေတန်းနဲ့တိုက်ခတ်မှုတွေစတိုက်လုပ်တယ်ရည်တဲ့နဲ့ရိတ်ခါလက်နဲ့တက်ဖို့မှုနေတေဆောင်ပြီးတက်တွေရွှေ့တယ်ဒီကောင်တွေအာနာကင်ထားသူရတော့ကျွန်တော်တို့တိုင်းပြည်ကိုဒီကောင်တွေနေမျိုးစုံနဲ့ရုပ်မှန်နေကြအောင်ပါပဲဟုတ်တယ်စဉ်းစားကြည့်လေဗျမုံတိုင်းဝင်ဆောက်မိတဲ့ BNN တို့တရုတ်လူတော်မှာမြန်မာနိုင်ငံတော့လူမသိဘူးဆုံးရှုံးမှုမများဘူးအဖျားခတ်တဲ့မြန်မာပြည်ကရည်နစ်နေတယ်မြေပြုံနေတယ်ဆိုတော့အုံနောက်ရှိတဲ့လူတွေစဉ်းစားတက်တဲ့လူတွေသိပါတယ်နောက်တစ်ခါအဲ့ရန်နိုင်မင်းစစ်စင်ရေးမှာအဲ့ဒီကောင်တွေကိုမေးကျင်တာတော့မင်းတို့ရဲ့ရန်နိုင်မင်းစစ်စင်ရေးမှာအဲ့လိုစောက်ချင်းရုပ်တာတွေပါလိုက်အောင်မင်းတို့စစ်တိုက်တာတလားမင်းတို့စောက်ချင်းပဲရုပ်တတာကဲနော်စကားစားတကယ်ပဲနော်စစ်တိုက်တာတဲ့စောက်ချင်းရုပ်တာပုံများနေတယ်ပေါ့နော်ဒါ့အပြင်ကိုမနေ့ကဆိုတဲ့ကျွန်တော်တင်ဆက်ခဲ့ပြီနော်ဆယ်တွေမချိုးပါဘူးမဖောက်ပါဘူးလို့သူတို့ကသတင်းစာတွေမှာဘယ်တော့မှကြီးညာကြီးညာပေါ့နော်ဒီစမုံစေချိုးသွားတဲ့ဟာကတော့ဗီဒီယိုဖိုင်နဲ့အားလုံးပြင်ပြတွေ့ခဲ့ပြီဖြစ်ပါတယ်နော်ဒါနဲ့တဘောကတော့ကျွန်တော်တို့ထိုင်းနိုင်ငံမှာရှိတဲ့ဒီမြို့သမီးတယောက်ကပေါ့နော်ဒီတော်လိုင်းရေးထောက်ဖို့တွေကိုထိုးခွင်းနေတဲ့အကြောင်းကိုစီယာ3ပေးထားတဲ့ video file ချက်ကြည့်အောင်နော်အဲ့ဖက်ရံပြစ်တယ်ဒီသူ့ပို့အောင်မှာသူ့ကိုမှန်ထားတဲ့လူတွေသွားကြည့်ပါမြမာအလံတွေညောင်ရွက်ပုံတွေဟမ်အဲ့ဟိုပါတယ်အလောင်းမင်းတရားပုံတွေနဲ့အဲ့ဒါဆိုရှင်းပါတယ်ဒါဘယ်အတန်းစားလဲဆိုတာတော့ဆိုရင်အားလုံးကတဘောပေါက်သွားပြီကျွန်တော်အမိုက်ခံပြောတာဒီအမုန်းခံပြောတာဒီအဲ့လိုမျိုးကွဲဝါအောင်အားလုံးမြင်အောင်ပြပေးတယ်နော်အဲ့တော့အဲ့ဒီညောင်ရွက်ပုံတွေဥအောင်စရပုံတွေကနေနော်ဝင်ကြည့်လိုက်ရင်တော့ကိုယ်ဆောက်ခွက်မတွေ့ရဘူးအောက်တာဖွင့်လာကြတယ်လာလာပြောတယ်မိမတယောက်နဲ့ဖက်ဖြစ်တာလို့မိမမကလို့နော်ခလေးပဲဖြစ်နေပါစီတော်လှန်ရေးကိုဖြစ်စည်းလာမယ်မဟုတ်မမှန်တာသူတို့လှုပ်လာမှဆိုရင်လူတိုင်းဝိုင်းမှာလက်ခံပေးလို့မရဘူးနော်အဲ့ဒါလူကျင်းဝင်ဟုတ်မလားမဟုတ်တာလှုပ်နေလို့မိမပါဆိုပြီးလက်ခံပေးလို့မရဘူးလေလူတိုင်းဝိုင်းမှာပေါက်ပန်း40အဲ့လိုပြောချင်တိုင်းပြောခွင့်လှုပ်ချင်တိုင်းလှုပ်ခွင့်မရဘူးတူမမဟုတ်ဘူးဘာတူးမမရဘူးကျွန်တော်လည်းမရဘူးလှုပ်ခွင့်ဟုတ်တယ်မလားအကိုစီကတော်လိုင်းလောက်နေတော့တော်လိုင်းပဲအချမ်းမှာကိုစီထင်ရပြောမထင်ရလို့မရဘူးတော့ကျွန်တော်ကိုလည်းခွန့်မလွတ်ကြနဲ့ရှင်းရှင်းလေးပဲဟုတ်တယ်မလားနောက်တစ်ခုကနော်အဲသူ့ရှိမှ question ပါလားဆိုတော့ပို့ဒါတခါလဲကြုံလို့ကျွန်တော်ဒီပို့လေးတွေ့ရင်းနဲ့တခါလဲကြုံလို့ပြောတာတူကထောက်ပို့တွေကိုနာမည်ဖြတ်ထားတာထောက်ပို့တွေကိုဆဲထားတာထောက်ပို့တွေကိုတိုက်ခိုက်ထားတာအလုံးဟာလေလိုင်းပေါ်ကနေလုတ်ခဲ့တာဒီနေ့ခေတ်က social media ခေတ်နော်ကျွန်တော်သူ့ကိုတွားလို့ရှိရင်ကျွန်တော်အထုတ်ထဲရောက်အောင်ပါဗောရှင်းလေးဟာယူသူရှိသွားပြီသူအိမ်သွားပြီကျွန်တော်ပါသွားရိုက်သွားယူသားတော့ခိုးမှာကျွန်တော်ချက်ရရအောင်မှာပေါ့ဟုတ်တယ်မလားအဓိကဘာလဲကျွန်တော်ပေးချင်တဲ့ message ကဒီလင်မယားနှစ်ယောက်ကဒီထိုင်းမှာနေပြီးတော့တော်လှန်ရေးပြက်ပြားအောင်ဒီလိုအချက်တွေလောက်ပါတယ်ဆိုတာကိုပြည်သူကိုကျွန်တော်ချပြတာရှင်းရှင်းလေးပဲဟုတ်တယ်မလားဒါအောင်မှပူလောင်လာပူလောင်ရင်မကြည့်ပါနဲ့ကြော်သွားပါဟုတ်တယ်လေကျွန်တော်ကတော့မဟုတ်တာကိုဘာတစ်ခုမှမခံဘူးအဲ့ဒါကျွန်တော်ရဲ့အချင်းပါဒါကြောင့်မို့လို့ကိုစီနဲ့ပတ်သက်လို့ပူလောင်တယ်ဆိုလို့ရှိရင်ကိုစီကိုဘလော့လိုက်ပါတခါတည်းကိုစီမြစ်တာရက်ခံပါလေဘာဖြစ်လို့လဲကိုစီဆိုတဲ့သူကမဟုတ်လို့ရှိရင်ဘာကိုမှလက်မခံဘူးเนาะကျွန်တော်ထိုင်းမှာအလုပ်လုပ်ခဲ့တဲ့တသိပေါင်းများပြီတချို့တွေတသိတွေဆိုရင်เนาะလက်တောင်ပါတဲ့တသိရှိတယ်တဲ့ကျွန်တော်တခါတည်းပြောထားတယ်သူတသိခိုးရအလုပ်ဆောင်ဝင်တွေကငါမှားရင်ငါဒူးထောက်လက်ဆင်းပေးလိုက်မယ်ငါမှန်ရဲ့သားနဲ့မင်းတသိလို့ရင်တော့ငပိချက်နဲ့ဝက်သားဟင်းနဲ့လဲဝါလိုက်မယ်တခါတည်းပြောထားတယ်ကျွန်တော်အဲ့တတိဘယ်တော့မှမမာတော်ပြောရဲဘူးဘာဖြစ်လို့လဲကိုဘက်ကလည်းအလုံးနဲ့ပတ်သက်လို့တူဖြစ်နေကျင်တာနဲ့ကိုပိုတောင်းဝင်ကြအောင်ကြိုးစားပေးတယ်ဟဲ့လားကျွန်တော်ကစိတ်သက်နော်ဒါကြောင့်မို့လို့ကိုစီကိုကြည့်ဝင်နေဖြစ်တယ်ဆိုရင်မဟုတ်ရင်တော့ကျွန်တော်ကလုံးဝခံလို့မရဘူးဘယ်လိုပဲဖြစ်တကြားမင်းလာပြီးအနိုင်ကျင့်အောင်ခံမဲ့ကောင်မျိုးမဟုတ်ဘူးရှင်းရောနော်ဒါကျွန်တော်ပွင့်ရင်ပြောတာတော်လိုင်းကျွန်တော်လုတ်တယ်ဆိုတာအဲ့ဒီမဟုတ်ရင်မခံနဲ့စိတ်သက်ကြောင့်ကျွန်တော်ဝင်လို့မိတာကြော်လို့လုတ်တယ်မထင်နဲ့
ကျွန်တော်စီးပွားကျွန်တော်တလောက်ဘန်းဝင်2000 3000ကြိုက်တယ်လို့ခင်ဖြဲပြီးစုလို့ရတယ်ဗျာညနေဘက်ကျရင်ရှက်ကြီးလေးရှားလိုက် free ပဲဟမ်နေချင်တဲ့အိတ်ဘဝကိုလွတ်လပ်လပ်တချင်းဆိုတော့အော်ဆိုးသွားချင်တဲ့နေရာသွားနေချင်တဲ့ကျွန်တော်ဒါပေမဲ့အဲ့ဒါလို့လောက်တာဒီအဲ့ဒါလေးခမားတို့တချို့တလေပြောတဲ့လူပူလောင်နေဆိုတဲ့စိတ်ကြောင့်မတရားရင်ခံမမခံနိုင်တာဟဲ့ဂျင်ဘက်ထဲရနော်အစိမ့်လိုက်တာဝါးဆိုင်စားပလိုက်မယ်နော်ဒေါသရတဲ့ကြီးတဲ့ဒါကြောင့်မလို့ခေါင်းဆောင်ဖြစ်ထိုက်တဲ့ထဲမှာကျွန်တော်မပွားဘူးကျွန်တော်အမြဲပြောတာကျွန်တော်အရန်ဒေါသကြီးတဲ့မဟုတ်ရင်ပို့ဆိုးတယ်ကိုကမဟုတ်ပဲပြောလိုက်ရင်မရဘူးဘလို့မှအဲ့လိုစိတ်မျိုးနော်ဒါကြောင့်မလို့ဒီတော်လှန်ရေးမှကျွန်တော်တို့တွေတိထားမှာကဟိုမှာစစ်ကောင်စီကတိုက်မယ်စစ်ကောင်စီကို PDF တွေကတိုက်မယ်ငါတို့ကဒီကထောက်မှတ်မယ်ဆိုတော့စိတ်တော့တွေးထားလို့မရဘူးတော်လှန်ရေးဆိုတာအင်မတန်အရေးကြီးပါလေအဖက်ဖက်ကနေစိတ်သက်တွေတက်ကြွအောင်စီးရုံးမဲ့လူတွေလိုအပ်တယ်နော်ဒီလိုမျိုးတွေးချိုးတက်ချိုးပြီးတော့နော်တွေးထိုးတက်ချိုးပြီးတော့နော်အင်အားတွေပြုံးတယောက်ဖြက်စည်းလာမဲ့လူကိုကာကွယ်မဲ့တံပြန်မဲ့လူတွေလိုအပ်တယ်ဒါတော်လှန်ရေးချင်းချင်းလေးပဲဒါကြောင့်မလို့တော်လှန်ရေးကိုထိခိုက်လာရင်ဘယ်သူကိုမှလက်မခံကြပါဘူးကျွန်တော်ပြောတာရှင်းတယ်နော်လူပုတ်ဝင်မပါဘူးအခုဒီကောင်မှလင်မယာသူ့လင်ကျွန်တော်ပေါက်ပန်း40ပြောထားတွေ့တယ်ဗျာကျွန်တော်ပြောတဲ့ဗီဒီယိုဖိုင်သူ့လိုချင်တဲ့နေရာလေးတွေဖြတ်ဖြတ်ပြီးတော့တင်ထားတယ်ပိုကောင်းပါလေကျေးဇူးတင်တယ်ဒါမှလား तू ကဘလို့အဆင့်တန်းကျွန်တော်ကဘလို့အဆင့်တန်းဆိုတော့လူတွေပို့မြင်တာပေါ့ဟုတ်တယ်မလားဒါရှင်းချင်းလေးပဲနော်ဟုတ်တယ်မလားဘာလို့ဆိုဒီနေ့ခေတ်လူတွေကဒီနေ့ခေတ်က online ပေါ်မှာလူတွေကအဲကူလူဆက်ဆံတွားလာတဲ့ခေတ်လူတွေရဲ့အဆင့်အတန်းကဒီ online ပေါ်မှာအများကြီးရှိတယ်ဘယ်သူကဘလို့ဟာမျိုးဘလို့ဟာမျိုးဆိုတော့ဒီ online ပေါ်မှာကြည့်လိုက်ကြတယ်ကြည့်လိုက်တဲ့ခေတ်မှာပိုင်ရှင်ုံလဲလေးစားတယ်ဒီလိုမျိုးတွေထွက်ပြောကြပါဒီလိုမျိုးတော်လှန်ရေးမှဒလန်လုံနေတဲ့လူမျိုးကိုဘယ်သူဖြစ်ဖြစ်လက်မခံကြပါနဲ့ကျွန်တော်ပေးခြင်းတဲ့ message ကအဲ့လာပါပဲ why ထွက်လာပါကျွန်တော်တော့ကျွန်တော်ကို why ဖော်ကြပါနော်ဒါတော့ဆိုရင်အားလုံးတဘောပေါက်ကြမှာထင်ပါတယ်နော်ကဲဒါတော့ကိုစီးရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့ထိုင်းနိုင်ငံမှာဒီတော်လိုင်းကိုထိုးခွင်းနေတဲ့ဒီမလက်မိုးလို့ဆိုတဲ့တယောက်ပေါ့နော်သူ့ကိုပြောထားတာဖြစ်ပါတယ်အဲ့တော့ဆာကဆာရဲ့သူ့ရဲ့ဒီပေါ့နော်ဝါရဖြတ်နေအဖွဲ့တွေရောနောက်ပြီးတော့ဒီထိုင်းနိုင်ငံမှာပေါ့နော်ဒီတော်လိုင်းကိုထိုးခွင်းမဲ့အစီအစဉ်တွေလည်းရှိတယ်ဆိုတော့ကျွန်တော်သိရတယ်ပေါ့နော်အဲ့ဒီထဲကခေါင်းဆောင်တွေတယောက်လာတော့မပြောတတ်ဘူးပေါ့နော်ဒါပေမဲ့လည်းတော်လိုင်းကိုထိခိုက်လာတယ်ဆိုတော့ဘယ်သူမှမဆိုကရှိတဲ့နေရာတွေပေါ့နော်တာစီပိတ်ပြီးကြောက်ကိုစီကပြောထားဖြစ်ပါတယ်နော်ဟုတ်ကဲ့နေ့လည်ခင်းပြီးတော့ဒီလောက်ပဲဖြစ်ပါတယ်နော်ကျွန်တော်တို့ညကြပါမယ်နောက်ထပ်သတင်းအစောတုန်းနဲ့ပြန်ပြီးတွေ့ကြမယ်နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ